Nyawat kena suku, ku pama yang mendaun tu ni. Ademu, nyawat temen yang ini jadi do, yoma ni, do fupa nama saya, elok pun, pasan ku aku tahu ni. Jangan hanya pama ni mesubi, sura hanya kongrong ni, lupa we sura semua. Biar aku ale, ku begini ni, datang awam itu ni, dua yang ini terdahulu, aku nak bawa bapa ni semua, mian yang lain ni. So, mian mian itu awam ni, tapi mian mian itu awam ni, oh, mian dia ada di kalau ni, wanya awam ademu, ayam, pih. เนี่ยเอ๊ะตะเกลือลูน่าถั่วเลยสุนาเตว่าเอาไปเชียญัวยังใส่กอดได้อ่ะมึงก็เอาแล้วนั้นแค่ได้อาจารย์มาเอาได้ละอาจารย์มาเอาอยากจะได้ลูกเนี่ยสอเดี๋ยวอ่ะนั้นๆต่ายปัดเนี่ยญัวจะตู้ตะละเลยลอยเลยมาวะเนาะเนี่ยเชียญัวมาเอาแล้วเปียหมดไลค์โอ้เตยเอาส่งนี่จ้ะมึงเออประมาณเราจะเอาเมนลีเนี่ยไปเตยเอาส่งน่ะญัวเนาะเฮ้ยเนี่ยพอๆๆๆญัวโอ้ป่วยไป ชินเลยอเมริกันเอสพีอาร์มาเลยสายพื้นเมืองเบาสุดเลยเอสพีอาร์มาส่วนอเมริกันซาบุนี่จะตะคาลีเย็นน้อยสุดเลยตอนนี้เทสติ้งนี่ตัวก่อนเนาะส่วนเอสพีมาอเมริกันอยากได้ทีวีดาวก่อนโอเคที่นอสเลยปฏิเสธไปดูแฟนนี่สุดเลยที่นอสเซอร์ไพรส์เราเป็นที่เอสพีอาร์มาเป็นตัวนี้จะเป็นกูกรันเลยโอ้ทุกทะเลวะเนาะโอ้มันนี่ไปเราที่มาไปสุดเลยเอสพีอาร์ไปมาเพื่อจะเราไม่ใช่หัวเนาะกูอยากกูกรันเลยจุนยาละแค่ไม่อยากกูคิดว่าเนี่ยวัน
တယောက်ကြမ်းမအဲ့လိုမျိုးလှုပ်တဲ့လှုပ်တဲ့ပေါ့နော်လှုပ်ဖို့အတိအမြင်နေရှိလာတော့ငယ်ရွယ်နဲ့အဲ့လိုမျိုးလှုပ်တဲ့အတွက်ချီလက်ချီကျူးပါတယ်ကျွန်တော်27တုံးကတော်တော်လေးဂိမ်းဆော့လိုက်မိဘပတ်စံလက်ဖြန့်တုံးနေတဲ့အချိန်ပေါ့အရင်ကောင်းနေတဲ့အချိန်ညောကတော့ဟိုအရင်တစ်ခါကလည်းကိုကြောထက်ဆောင်နဲ့ဟိုလိုကြီးအရင်တယောက်ဆောင်ရတာမဟုတ်ဘူးနော်ဒါပေမဲ့အဲ့လိုမျိုးကိုနဲ့တွဲပြီးတယောက်ဆောင်ရတဲ့ဒီလိုဆိုအရင်အားကိုရပါဆိုသူကကိုထက်ပို့ပြီးတော့ဟို experience ရှိရတဲ့သူဆိုဒီနေ့အကိုဝဲအကုန်ဦးဆောင်ပေးပါအဲ့လိုညောဘာမှလည်းမလုပ်တော့ဘူးသိရမလားနားတော့ဝဲကျေးဇူးတင်နေကိုကိုကိုယုံကြည်မှုရှိရဲ့စိတ်နဲ့ဖြစ်မှာအခုဆန္ဒတစ်ခုပြည့်သွားတယ်ညောအခုနောက်ထပ်ရုံခွဲဖွင့်ဖို့လုပ်နေတာအဲ့လို channel တွေပိုင်းငားပြီးတော့အဲ့လိုမျိုးနယ်ကိုစတင်ရမှာပေါ့နော်အဲ့အဲ့လုပ်နေဆိုတော့ထပ်ပြီးတော့ပတ်စံထပ်ဆုရသေးတယ်ဗာခြံငားဖို့ရယ်ကိုကိုရုံခွဲဖွင့်မယ်ဆိုရင်ဟိုဒီဟိုယုံကြည်ရယုံချုပ်ကနေပြီးတော့မယူကျင်တော့ဘောနော်ကိုကိုဘန်းကျင်တယ်ဆိုတော့အဲ့ဒါကြောင့်ပတ်စံထပ်ရှာဖို့ရှိရဲဆိုပီတီဖြစ်တာခဏလေးပေါ့ကောင်းမြင်လိုက်တာတည်ရမှာပြီးတော့နောက်ထပ်လုံးစရာရှိသေးတယ်ဆိုအဲ့ဘက်ကိုပဲစိတ်ထက်ရောက်သွားအာညောတကယ်လို့ဆိုကိုကိုဘာမှမတုံးထင်တယ်အဲ့လိုမျိုးညောထမင်းအရင်မကြိုက်တော့ရုံးမှနေရလို့ဖူးပန်တာမှာစားအဲ့လောက်ပဲပတ်စံကိုကကိုတုံးတာလေကြံတဲ့ဟာရဘာမှလည်းမဆူပြေဆူတဲ့ဟာရအကုန်လုံးလည်းလှူဖို့ပဲဆူတာဆိုတော့အာဟိုလိုကြီးမခွဲဘူးကွာရားတလောက်အကုန်ထည့်နေတာအဲ့လိုမျိုးဖြစ်နေတာ။ကျွန်တော်ကျတော့အမ်ဘယ်လိုပြောရမလဲလူပညာရှင်ရတယ်ဆိုရင်ကိုဟိုမျိုးကြီးတက်တက်ကြီးတက်ထူတာတော့မရှိဘူး။ဒီအိုင်မဲလမ်းဘီဟို security ရောလမ်းဘီရပန်းရောင်းတဲ့ကလေးမဟုတ်ဘူးလေးပါလိပေးလိုက်တယ်။ပင်ကိုရဲ့အမျိုးလေးပါလိဟိုညီမလေးမောင်လေးပေးလိုက်လောက်ပဲ။နောက်ပိုင်းတော့ပို့လူအောင်ရှိရပါတော့။ဒီထက်ပို့ပို့ပြီးတော့ဟိုကိုရဲ့ရည်တည်မှုအတွက်ပါပို့ထွားဖြစ်ပြီးတော့ဟိုဖြစ်လာတဲ့ခါကျရင်ပို့ပြီးတော့တူအောင်။လှုပ်ချင်တဲ့လူများလေးပို့ကောင်းလေးပေါ့နော်။အဲဟာတော့အာဒါမဲ့တကယ်ရေရှည်လုံးနိုင်တော့ပူကောင်းတော့ပေါ့ညောဆိုရင်တော့မှဘလောင်းမတော့မကြားလိုက်အဲဆို၈လလောက်ပဲပြီးတော့ဒီအလုပ်တွေကတော့အရင်လမ်းဟိုမအားတော့ဆိုတော့ဟိုငွေနဲ့ပဲနည်းနည်းထောက်ပံ့နေရရှည်ဆိုတော့ကိုတော်မှအရင်မလုံးနိုင်တော့ဖြစ်သွားအာပြီးတော့အခုကလည်းကိုဗစ်ကနည်းနည်းတက်တာသွားပြီထင်တယ်လူအရင်မထွက်တော့ဘူးအခုနောက်ပိုင်းဘာဖြစ်လဲဆိုတော့မီးကအရင်လောင်နေဆိုတော့အဲမီးလောင်မီးကိုထွက်လာများပေါ့ဒါမဲ့မီးလောင်မီးထွက်လာလဲဟိုမီးတက်တရားပဲအဓိကလုံးတာကွာညောကအဲ့လိုမျိုးအရင်ဖြစ်နေရတယ်တကယ်လို့လူနာထွက်တယ်ဆိုရင်လူနာကိုတဲ့သွားအဲ့လောက်ပဲရှိရခဏကြည့်ပြောလို့မျိုးပေါ့ရေချီလောက်ရင်တော့ပိုကောင်းတော့ပေါ့နော်အဲ့လိုဒီလူငယ်လေးဆိုတော့အကောင်တော့မကွန်မြူနတီကျော်တော့ပဲကျွန်တော်တွေးနေရတယ်သူစလိုင်းမှာတိုက်မတွေ့ရဘူးပြီးတော့တကယ်လေးလောက်ကြတယ်အဲ့လိုမျိုးလူတွေတကယ်လိုအပ်တယ်ပေါ့နော်တော့လည်းခါခွင်းတင်းနေဆိုရင်တက်တာအပါဝင်ချင်ပါတယ်အဲ့လိုလောလောဆယ်တော့လာခဲ့တယ်လာခဲ့တယ်တကယ်လာခဲ့တယ်အခုတော့မှအဲ့ဒီအဆောင်ကတော့အဲ့လိုမျိုးအဖွဲ့အစည်းနဲ့မချိန်မိဘူးပေါ့နော်မချိန်ပြီးတော့မှအပန်လှူတာတော့မကဖေးဆိုရင် ERP center ဘက်မှာလှူလာတော့ကျွန်တော်လုတ်ပေးနိုင်တယ်ပေါ့ကိုနဲ့လည်းဆက်ဆက်အရင်မရှိတော့ခုနောက်ပိုင်းမှာကျတော့တည်လာတာအော်လောဆယ်ဆိုရင်ကျွန်တော်ရဲ့ဒီအဝတ်စားတွေပေါ့နော်ပြီးတော့ကျွန်တော်ဆိုရင်ဂျုံညာရိုက်ပြီးရင်အဝတ်စားတစ်ခါပဲခုဖြစ်လာအောင်နောက်တစ်ခါလည်းထပ်ဝတ်လို့အဆင်ပြေကိုဂရန်ကြောင့်လည်းအမြင်အပြင်မှာစွကျေဖြူနဲ့ပဲနေတက်တက်လူဆိုတော့အော်ကိုရဲ့အဝတ်စားလည်းတကယ်လည်းဟုတ်တယ်မကြမ်းမနဲ့စွကျေဖြူနဲ့အဲ့လိုပဲနေတက်တက်လူဆိုတော့ brand name ပါ brand ညာ brand တိုင်းမူတက်တက်လူမဟုတ်အဲ့တော့ဒီကျွန်တော်ရဲ့အင်ကြီးတွေအများကြီးပဲရှိတယ်ပုံနေတယ်အဲ့ဒါတွေကိုမိဘမဲ့ကလေးကြောင်းတောက်ထုမယ်ပေါ့တကယ်ဒီထဲမှာတဆင့်တူပြီးတော့ဟိုပတ်စံနေပါလူလူရရနဲ့ထပ်လုပ်မယ်ညောကယောက်ျားလည်းမြူချင်ဦးဟိုတနေ့ကဟိုခိုင်နေဝင်ဖောင်ဒေးရှင်းတောင်းတော့နည်းနည်းဟိုကလေးတော့မွေးစားခြင်းတယ်ဆိုတော့တကယ်လို့
တကယ်ကြီးကြီးလာလို့မွေးစားပြင်မယ်ကျွန်တော်အဲ့ကလေးတွက်စုအောင်ပေါ့ဗောနော်ဒါပေမဲ့အခုမှမွေးစားခြင်းနေဆိုတော့အရင်ဟိုကိုယ့်ကိုဒီအသင်းနေပါရေလို့ဖို့ပဲစိတ်ထဲမှာရှိရအဲ့ဒါလဲနှောင်ရေးပဲလေတင်မှာကိုတယောက်တည်းအတွက်နှောင်ရေးမဟုတ်ပေမဲ့လေအများအတွက်နှောင်ရေးပေါ့အဓိကဂျီနဲ့တူတာပေါ့နော်သူကကြတော့လေတယောက်ယောက်ခုကြီးကိုစီစဉ်မရှိလို့ကျွန်တော်ထိုက်ထဲမှာလဲလို့ဘာစိတ်မသိမရှိလေးကိုချိရရတယ်ဖီဘန်ခင်းတာမဟုတ်ဘူးနော်ဟိုတခါကျရင်စဉ်းစားကျွန်တော်ဒီစားထားချင်သေးလားပေါ့နော်။ဘာနေဟော်ကီလိုမှမကျင်တော့မိမစိတ်မသားတာပါအဲ့လိုမျိုးအာယုံနဲ့စိတ်ထမအောင်ထိမရှိဘူး။ကိုယ်လှုပ်ချင်တဲ့အလုပ်တွေရယ်အာကျွန်တော်ဆိုရင်တယောက်ဆောင်ဖြစ်ချင်တယ်ပေါ့နော်။ကိုယ့်ရဲ့ passion ပချင်နေဖြစ်တဲ့အလုပ်တစ်ခုကိုပဲအာယုံဆိုင်ချင်တယ်။အဲ့တော့ဟိုနောင်ရီတွက်ဆိုရင်စဉ်းစားရဲဆိုရင်တိတ်ပြီးမရှိဘူး။ဒီကတော့ကိုယ်ကနာပါတဲ့ဟာတွေကိုအသက်ပြည့်ပြီးနောင်နာမရအောင်လှုပ်နောင်နာမရချင်လို့ပေါ့နော်။လှုပ်ချင်တဲ့ဟာတွေပဲရှိတယ်။ကျွန်တော်တော့ဘာမှမရှိဘူး။တကယ်တော့ညောကကလေးနဲ့အရင်အယောတွင်မနေတော့အဲ့လိုစကားလည်းတိတ်မပြောတော့ဘူး။နည်းနည်းစိမ့်စိမ့်အဲ့လိုဖြစ်နေပါတော့နော်။ ADA ဆန်နဲ့ဒီကနေ့ဘာလို့ကလေးလိုချင်လဲဆိုတာသူတို့ကြည်ဖို့ကြည်လာတဲ့ဟာကိုလိုချင်တာသူဟုတ်တယ်ဟုတ်တယ် okay so like အဲ့လိုနည်းနည်းအဲ့လို12နဲ့13နဲ့လောက်ဖြစ်ပြီဆိုရင်ဟိုကိုအရင်နားလဲပေးလို့ရဟာရယ်အဲ့လိုမျိုးတမီးလဲလိုချင်တယ်ဘာဖြစ်လဲဆိုတော့ဒီနိုင်ငံမှာ main ကလေးအရင်ဖိခံရရင်များလို့ညောကလေးကလေးကြရင်အဲ့ main ကလေးပဲဖြစ်ဖြစ်ယောက်ျားလေးပဲဖြစ်အကုန်တန်းတူးဆက်ဆက်ပြီးတော့အဲ့လိုငါသားဆိုရင်ဒါလို့ရတယ်ဒါပေမဲ့ငါတမီးကဒါလို့အဲ့လိုမလုပ်ချင်ဘူးအဲ့လိုကလေးတွေကိုဟိုညီလူညီမရှိတဲ့ကဘာတဲ့ကိုခေါ်လာချင်တာအဲ့လိုမျိုးဟိုလိုကလေးတသေးလေးကိုအရင်ချစ်လို့မဟုတ်ဘူးလေ ကျွန်တော်ဆိုရင်လည်းကျွန်တော် opinion ပါနော်ကျွန်တော် cyber ကြီးမယ်ဆိုရင်ကျွန်တော်ကိုယ်တိုင်ချစ်သူထားခဲ့တဲ့တစ်ယောက်မှလည်းကျွန်တော်အညောင်ရုံးမိသေးလို့မျိုးမိန်းကလေးသိမ့်မကြဘူးအဲ့လိုမျိုးပြောရမလဲကိုကကိုကိုပြီးတော့ဟိုဘယ်လိုပြောရမလဲကျွန်တော် interview တွေမှာလည်းဖြေခူပါတယ်အလုပ်လုပ်တဲ့ main လေးကိုကိုချိုက်တယ်ဒီကသူတို့ကမိခိုးပြီးစားချင်လို့မဟုတ်ဘူးအဲဒီမှာမြန်မာနိုင်ငံမှာဆယ်တန်းအောင်ပညာမတတ်ဘူးဆိုရင်အနေနဲ့ week ဖြစ်သွားကြတယ် main လေးတွေကလို့တိတ်ငယ်စိတ်ပေါ့နော်လူတွေကသူတို့လူရမတိုးတော့ဘူးဆိုရင်မှလို့နည်းနည်းလမ်းကြောင်းမှားတဲ့ main လေးရှိပါတတ်ကြတယ်အဲ့တော့တော့ကျွန်တော်အားပေးချင်တာလို့ပညာမတတ်တာလည်းပညာတစ်ခုတည်းကဒီ education တစ်ခုတည်းကဆယ်တန်းချင်မအောင်ချင်ရမှာအဓိကမဟုတ်ဘူးနော်ဒီကလို့ကိုယ့်ရဲ့ဖယ်ရအသက်ပညာပဲဖြစ်ဖြစ်လမ်းကြောင်းမှားပဲနဲ့ကိုကကိုတက် main လေးကိုဆိုရင်ယောက်ျားလေးများစုပါပဲလို့ကိုအောင်ကိုတက်မင်းလေးကိုကြတော့ယောက်ျားလေးများစုမဟုတ်ဘူးနော်မဟုတ်မသိဘူးလားကျွန်တော်အနေနဲ့ပေါ့နော်ကျွန်တော်အနေနဲ့ဆိုရင်အဲ့လိုကိုအောင်ကိုတက်မင်းလေးကိုကြိုက်တယ်အတီးကြိုက်တယ်ပေါ့နော်ဟိုကိုအောင်ကိုမကိုပဲနဲ့ရှူပေါ်များတင်နေတယ်အဲ့လိုဘယ်လိုပြောမလဲရှူလီမန်နဲ့ချင်းဆွေရဲ့မင်းလေးကြီးကြတော့အလားကြီးကိုပဲထားလို့ SP Bakery က Time City နဲ့ Manly ရဲ့ Capital မှာဆိုင်ဖွင့်မှုရှိပါတယ်30ရက်နေ့ကျရင်ဟုတ်အဲ့ဟာကြီးလည်းတော့အားပေးကြပါလို့အဲ့ရင်ပြောကြပါမယ်ပြီးတော့ဒီဗီဒီယိုထွက်လာရင်လည်းအားပေးကြပါလို့ညီမအရင်တရုပ်ဆောင်မကောင်းရင်တော့မခွင့်လို့ပေးကြပါလို့ပြောကြပါမယ်ရှင်ပါပါပြီးတော့မွေးနေ့ရောက်တိုင်း SP Bakery ကမှာစားကြပါ KSP Bakery ရဲ့မုတ်တွေစားရင်လည်းကိုတို့သိရကြပါလို့ပြောကြပါမယ်